Hello အားလုံးပဲမင်္ဂလာပါ ADN1 ကနေပြန်နေကြည့်လိုက်ပါတယ်ဒီနေ့ထိုးပြမဲ့ကလေးလေးကဒီလိုမျိုးပန်းမွဲပုံကလေးလေးပေါ့နော်ဒါလေးကတော့ဒါအောက်ခံအပြမတက်ရသေးဘူးဒါမျိုးလေးထိုးပြပေးမယ်သုံးရမယ့်ချီကတော့မြစ်ချီပဲ mid pipeline လို့မဟုတ် pipeline ကိုပဲသုံးမယ်နော်အဆိုင်က 2.5 ကိုသုံးမယ်ပြီးတော့ခါကျဒီလိုမျိုးစာရွက်စက်ကူဟိုပါပေါ့နော်စက်ကူအပြားလေးလိုမယ်စက်ကူလေးလိုမယ်ပြီးတော့ခါကျကော်လိုမယ်ချီရကြတော့ဒါမစ်ချီကိုတော့မှာပေါ့နော်အဲကြတော့ဒါလေးစထုံးမယ်လို့ရှိရင်ပြီးတော့ကတ်ကြီးရလို့မယ်နော်ဒါလေးစထုံးမယ်လို့ရှိရင်သူကဒါဒီအောက်ခံအပြားလေးကိုတိုင်လက်လေးတွေနဲ့ထိုးထားတာတိုင်လက်လေးတွေနဲ့ထိုးထားတာဖြစ်တဲ့အတွက်ကြောင့်ဒီပတ်တန်လေးကလွယ်လွယ်လေးပေါ့နော်ပြီးတော့သူကအဝိုင်းမဟုတ်ဘဲနဲ့၄တောင်ပုံစံလေးသွားတဲ့အတွက်ကြောင့်ထိုးရတာအရင်လွယ်ပါနော်အဲလို့ရှိရင်အခုဒီလိမ္မော်ရောင်ချီလေးနဲ့စပြီးတော့ထိုးပြပေးမယ်နော်လိမ္မော်ရောင်ချီလေးနဲ့စထိုးပြမယ်ဆိုလို့ရှိရင်အရင်ဆုံးslip knot လေးလုပ်လိုက်မယ်နော်ဒီလိုမျိုးအရင်ဆုံးဒီလိုမျိုးခွင်းလေးဖြစ်အောင်ကင်မယ်နော်ဒီလိုမျိုးကင်ပြီးလို့ရှိရင်ဒီမှာအနဲ့စကားကြဝင်ပြီးတော့chain ဘယ်နှခုလဲဆိုတော့73ခုဖြစ်မယ်နော် chain 73ခုထိုးမယ်1 2 3 4 5 6 9 ကို30 71 73เนาะ73ခုရောက်သွား73ခုရောက်သွားလို့ရှိရင်တိုင်လုံးမှာဖြစ်တဲ့အတွက်ကြောင့်တိုင်လက်ထိုးမယ်တိုင်လက်ထိုးမှာဆိုတဲ့ကြောင့်ချင်းနှစ်ခုတက်မယ်1နဲ့เนาะချင်းနှစ်ခုတက်ပြီးလို့ရှိရင်ဒီခုနကမှတ်ခဲ့တဲ့ဒီလမ်းမနဲ့မှတ်ခဲ့တဲ့အပေါက်ပေါ့เนาะ73ပေါက်မြောက်ဒီကနေယူလို့ရှိရင်73ခုမြောက်အပေါက်ဒါနှစ်ခုတက်ထားတဲ့တိုင်အတွက်ဆိုမဆိုင်ပေါ့เนาะအဲ့အပေါက်ထဲမှာဒီမှာချီကိုတရစ်ပြီးအဲ့ခွင်းနဲ့ထိုးပြီးတော့ဒီချီကိုဆွဲယူပြီးလို့ရှိရင်နောက်ထပ်ချီကိုတစ်ခါတည်းဆွဲယူလိုက်မယ်ဒါက HDC head double crochet လို့ခေါ်တယ်เนาะအဲ့ကြတော့ဒီဘက်မှာတစ်ပေါက်ထိုးပြီးသွားပြီပြီးတော့နောက်ထပ်အပေါက်ထဲလည်းအဲ့လိုမျိုးပဲချီကိုတရစ်ပြီးတော့ဒီလိုမျိုးဆွဲယူလိုက်မယ်အခုနောက်ထပ်တစ်ပေါက်ထဲကိုလည်းအဲ့လိုပဲချီကိုတရစ်ချီတွေကအမြင်လေးတွေထွက်မှလို့ဒီချဆွဲယူမယ်เนาะတပေါက်ကိုတိုင်လိုတိုင်စီထိုးသွားမယ်เนาะနောက်တစ်ပေါက်လည်းအဲ့လိုပဲ HDC နောက်တစ်ပေါက်လည်းအဲ့လိုမျိုးပဲဒီလိုမျိုးချီကိုရစ်ပြီးတော့ဆွဲယူလိုက်တယ်တစ်ခါလေးထုတ်လိုက်မယ်ပြီးလို့ရှိရင်နောက်တစ်ပေါက်ကလည်းအဲ့လိုမျိုးပဲ HDC နောက်တစ်ပေါက်လည်းတစ်ပေါက်ကိုအကြားလက်မရှိเนาะအကုန်လုံးပဲအပေါက်ကိုမှမကြော်ရအောင်နောက်တစ်ပေါက်လည်းအဲ့လိုမျိုးပဲနောက်တစ်ပေါက်လည်း HTC နောက်တစ်ပေါက်လည်း HTC အဲ့လိုပုံစံအတိုင်းဒီလိုမျိုးအဆုံးထိထိုးသွားမယ်နော်အဆုံးထိထိုးပြီးလို့ရှိရင်အခုဒီလိုမျိုးအတန်းလေးရမယ်ဒါလေးတွေက HTC နဲ့ထိုးထားတဲ့ဟာလေးပေါ့နော်ပြီးရင်ဒါလေးကကြီးနဲ့ညှက်လေးဟုတ်ပြီနောက်ထပ်တစ်ပေါက်ကိုနောက်ထပ်တစ်န်းကိုတက်မယ်ဆိုလို့ရှိရင်ချိန်နှစ်ခါထိုးပါမယ်ဒီနဲ့အဲ့ဒါပြီးလို့ရှိရင်ဒီလိုမျိုးပြန်လှည့်လိုက်မယ်ပြီးရင်ဒီပထမအဆုံးတွေ့တဲ့အပေါက်ထဲမှာတိုင်လက်ပေါ့နော်ဒီလိုမျိုးတိုင်လက်ထိုးမယ်အကုန်လုံးတစ်န်းလုံးကတိုင်လက်တွေနဲ့ပဲသွားမယ်နော်ပြီးလို့ရှိရင်နောက်တစ်ပေါက်လည်းအဲ့လိုပဲတိုင်လက်သွားမယ် HTC လို့ရှိရင်နောက်တစ်ပေါက်လည်းအဲ့လိုပဲဒီနှစ်ပေါက်စလုံးကြားထဲကိုဝင်ထိုးမှာနော်တစ်ပေါက်ထဲတစ်ဖက်ထဲကိုမထိုးနှစ်ဖက်စလုံးကြားထဲကိုဝင်ပြီးတော့ HTC လေးထိုးသွားမယ်ဒီမှာနောက်တစ်ပေါက်လည်းအဲ့လိုပဲနှစ်ခုရှိလည်းမသိဘူး1 2ဒီမှာတော့ဒီ1 2 3 4 5ပြီးတော့6နောက်ထပ်ခွန်8 9 10 မနော်ဒီနောက်ဆုံးပေါက်လေးလဲဆိုလို့ရှိရင်73ခုပြည့်ပြီအဲ့လိုပုံစံမျိုးပဲနောက်ထပ်တစ်န်းထိုးမယ်
နော်နောက်ထပ်တန်းထိုးမယ်ဆိုတော့အခုဒီနောက်ထပ်တန်းထိုးဖို့အတွက်ဒီမှာ chain နှစ်ခုတက်မယ်တက်ပြီးလို့ရှိရင်ဒီလိုပုံစံအတိုင်းလေးပဲနော် HTC လေးတွေဒီမှာဒီပထမအဆုံးစတွေ့တဲ့အပေါက်ကနေဒီအပေါက်လေးတွေကနေဝင်ထိုးမယ်နော်ပြီးတော့တိုင်ရီတဲ့အခါဒီတိုင်ကိုထည့်မယူပါနဲ့ဒီအပေါက်ကနေစထိုးတဲ့တိုင်ကိုယူရမယ်အဲ့ဒါမှဒါ73တိုင်ပြည့်မယ်ပေါ့နော်ဒီအပေါက်ကနေရင်14တိုင်နေဒီဘက်က15တိုင်နေဖြစ်သွားလိမ့်မယ်အဲ့ဒါကြောင့်မို့ဒီဘက်ကဒီပထမအဆုံးဒီစတွေ့ချင်းအပေါက်လေးကနေထိုးမယ်ပြီးလို့ရှိရင်တပေါက်ကို HTC လေးတွေတတိုင်းစီနဲ့ဒီအဆုံးထိထိုးသွားမယ်နော်အဆုံးထိရောက်တဲ့ခါပြင်ရပြီမယ်ဒီအဆုံးထိရောက်သွားပြီပေါ့နော်အဆုံးထိရောက်သွားပြီဆိုလို့ရှိရင်နောက်ထပ်ဒီမှာခြေလေးကိုဖြတ်ပြီးတော့နောက်ထပ်အပွင့်လေးဒီအပေါ်မှာတက်ဖို့အတွက်အပွင့်လေးဖွင့်မယ်ဒီခြေကိုဖြတ်တော့မယ်ဆိုလို့ရှိရင်ဒီလိုမျိုးပုံမီလေးချင်းလေးတစ်ခုထားခဲ့မယ်ထားပြီးတော့ဒီလောက်လေးဖြတ်လိုက်မယ်နော်ဖြတ်ပြီးရင်တစ်ခါတည်းဒီခြေကိုဆွဲထုတ်လိုက်မယ်အပွင့်ရဘယ်နေရာမှာတက်မလဲဆိုတော့ဒီနေရာညီတဲ့အတွက်ကြောင့်ညီတဲ့နေရာမှာတက်ဘူးဒီမှာဒီနေရာလေးကျတော့တိတ်မညီဘူးပေါ့နော်အဲ့မညီတဲ့နေရာလေးမှာတက်မယ်ဒီထိတ်လေးမှာတက်မယ်ပေါ့နော်အဲ့ကျတော့အပွင့်တက်တဲ့ခါကျလို့ရှိရင်ခြေကပူတိုက်တဲ့အရောင်သုံးလို့ရတယ်ဒီမှာတော့ခြေအနက်ပဲရှိလို့အနက်ကိုတက်ပြီးအနက်ကိုတက်ပြမယ်နော်ဒီမှာဒီပထမအဆုံးပုံစံနှုံးကကျတော့အနက်အောက်ခံနဲ့ဒီအပွင့်ကလိမ္မော်ရောင်အခုကကျတော့အပွင့်ကအနက်ရောင်နဲ့ဒီအောက်ခံလိမ္မော်ရောင်ဖြစ်သွားပြီနော်အဲ့ကျတော့အခုဒါလေးကိုထိုးပြီးဆိုလို့ရှိရင်နောက်ထပ်အပွင့်လေးထိုးပြမယ်နော်အပွင့်ကလည်းလွယ်လွယ်လေးပါပဲအရင်ဆုံးchain 3ခုထိုးလိုက်မယ်เนาะ slip knot လုပ်မယ်ပြီးလို့ရှိရင် chain 3ခု1 2 3 chain 3ခုထိုးပြီးဆိုလို့ရှိရင်ဒီပထမအဆုံးထိုးခဲ့တဲ့အပေါက်ထဲကိုသွားပြီးတော့slip stitch ရှက်ကောဆက်မယ်เนาะတခါတည်းဒီမှာဒီလိုမျိုးလေးဆွဲထုတ်မယ်ဆွဲထုတ်ပြီးလို့ရှိရင်ဒါလေးကိုကတ်ကြီးနဲ့ဖြတ်ခဲ့မယ်ဆွဲထုတ်ပြီးလို့ရှိရင်နောက်ထပ်ဖုန်းမီနှစ်ခုတက်မယ်1နဲ့နော်တက်ပြီးလို့ရှိရင်ဒီမှာချီကိုရစ်မယ်ရစ်ပြီးအဲ့ဒီအပေါက်ထဲနော်ဒီမှာအပေါက်ရှိတယ်ခုနကဖြစ်ခဲ့တဲ့အပေါက်ရှိတယ်ဒီမှာအပေါက်ပါဘယ်ရောက်လဲမသိချီကအနက်ဆိုတော့ sorry ဒီမှာနော်ဒီအပေါက်ရှိအဲ့မူရင်းအပေါက်ထဲကိုလိုမျိုးချီဆွဲယူမယ်ပြီးလို့ရှိရင်ဆွဲမထုတ်သေးဘူးနော်တပတ်ပတ်ထားမယ်ပြီးလို့ရှိရင်နောက်တစ်ပတ်ပတ်မယ်ပြီးလို့ရှိရင်ဒီလိုမျိုးအပတ်ယူထားမယ်ပြီးလို့ရှိရင်နောက်တစ်ပတ်ပတ်မယ်ပြီးလို့ရှိရင်ဒီလိုမျိုးအပတ်ယူထားမယ်ပြီးလို့ရှိရင်တစ်ခါတည်းဆွဲထုတ်လိုက်မယ်နော်တစ်ခါတည်းဆွဲထုတ်လိုက်ရင်ဒီလိုပုံစံမျိုးလေးရမှာအဲ့လိုပုံစံမျိုးလေးရလာပြီးအပေါ်ကနေထိတ်နဲ့ပိတ်လိုက်မယ်နော်ပေါ်ကနေပိတ်လိုက်မယ်ပြီးလို့ရှိရင်အပေါ်ကနေဒီမှာနဲ့ချိန်တစ်ခုနဲ့ပိတ်လိုက်မယ်နော်ပိတ်ပြီးလို့ရှိရင်နောက်ထပ်တစ်ခုဖုံမီတစ်ခုထိုးမယ်ထိုးပြီးလို့ရှိရင်ဒီခုနကထိုးခဲ့တဲ့အပေါက်ထဲကိုသွားပြီးတော့တိုင်တိုနော်တိုင်တိုဆိုတော့ single crochet တစ်ခါထိုးမယ်အဲ့ကြလို့ရှိရင်ဒီလိုမျိုးအပွင့်လေးတစ်ပွင့်ရသွားပြီเนาะအပွင့်ဖက်လေးတစ်ပွင့်ရသွားပြီပြီးလို့ရှိရင်chain တစ်ခုထိုးမယ် chain တစ်ခုထိုးမယ် sorry chain နှစ်ခုထိုးမယ် chain နှစ်ခုထိုးပြီးလို့ရှိရင်ခုနကပုံစံတိုင်းပဲဒီအပေါက်ထဲမှာအပေါက်ထဲကိုခြေတွေရစ်ယူမယ်တစ်ရစ်ရစ်မယ်ဒီမှာနှစ်ရစ်ရစ်မယ်အားလုံးပေါင်း3ရစ်ရစ်ရမယ်เนาะ3ရစ်ရစ်မယ်ရစ်ပြီးရင်တစ်ခါတည်းဆွဲပြီးတော့ထုံမယ်ခါရဲဆွဲထုတ်ပြီးရင်အပေါ်ကနေ chain လေးတစ်ခုနဲ့ပိတ်မယ်ပြီးလို့ရှိရင်ဖုံမီတစ်ခုနဲ့ဖုံမီတစ်ခုထပ်ထိုးမယ်ပြီးလို့ရှိရင်ဒီအပေါက်ထဲကိုမူရင်းအပေါက်ထဲကိုသွားပြီးတော့ single crochet နဲ့တစ်ခါထပ်ပြီးတော့ထိုးမယ်เนาะအဲ့ဒါပြီးလို့ရှိရင်နောက်ထပ် chain တစ်ခုနှစ်ခု chain နှစ်ခုတက်မယ်ခုနကပုံစံတိုင်းပဲဒီအပေါက်ထဲမှာအခုချီကိုတစ်ရစ်ရစ်တယ်ပြီးလို့ရှိရင်နောက်ထပ်2ရစ်ပါပြီးတော့3ရစ်ရောက်ကြလို့ရှိရင်တစ်ခါတည်းဆွဲထုတ်လိုက်မယ်ဆွဲထုတ်လိုက်ပြီးအပေါ်ကနေနဲ့ပိတ်မယ် chain တစ်ခုနဲ့ပိတ်မယ်ပြီးလို့ရှိရင်နောက်ထပ် chain တစ်ခုထပ်ထိုးမယ်ပြီးရင်အဲ့ဒီအပေါက်ထဲကို single crochet တိုင်တူလေးနဲ့ဆက်မယ်เนาะ3ခုရှိเนาะဆက်ပြီးရင်နောက်ထပ်ပွင့်ဖက်တစ်ခုကလည်းအဲ့လိုပဲတစ်ခုထိုးမယ် chain တစ်ခုထိုးမယ် chain နှစ်ခုထိုးမယ်ထိုးပြီးလို့ရှိရင်ဒီအပေါက်မင်းရဲ့အပေါက်ထဲကိုသွားပြီးတော့ဒီကိုတစ်ရစ်ရစ်မယ်နှစ်ရစ်ရစ်မယ်ပြီးရင်3ရစ်ရစ်မယ်3ရစ်ရစ်ပြီးတာနဲ့တစ်ခါတည်းဆွဲထုတ်မယ်เนาะပွင့်ဖက်ကဒီမှာပထမဆုံးထိုးထားတဲ့ဟာကကျတော့4ခုပဲထိုးထားအခုကစမ်းပြီးတော့5ခုလောက်ထိုးကြည့်အောင်เนาะ5ခုစမ်းပါလားမသိအဲ့ကြတော့ပြီးလို့ရှိရင် chain တစ်ခုနဲ့ပိတ်မယ်ပြီးလို့ရှိရင်ဖုံမီတစ်ခုနဲ့ထပ်ပိတ်မယ်ပြီးလို့ရှိရင်ဒီအပေါက်ထဲကိုဆွဲပြီးတော့တိုင်နဲ့ထိုးလိုက်မယ်တိုင်နဲ့เนาะမစလောက်တော့ဆိုတာ4ခုပဲထားလိုက်မယ်เนาะအဲ့ဒါပြီးလို့ရှိရင်တိုင်တိုလေးတစ်ခုနဲ့ပိတ်လိုက်မယ် sorry chain လေးတစ်ခုနဲ့ပြီးတော့ဒီမှာဖြတ်လိုက်မယ်เนาะဖြတ်လိုက်ပြီးဒီမှာဒါလေးကိုဆွဲပြီးတော့ယူမယ်ပြီးရင်ဒီဟာလေးနဲ့ဒီလိုမျိုးလေးတက်မယ်ပေါ့เนาะဒီလိုမျိုးတက်တာကြတော့
ဟိုကနဲ့ကော်နဲ့ပဲကတ်လို့ရတယ်ကော်နဲ့ကတ်လို့ရတယ်အဲ့နဲ့လည်းချုပ်တယ်ဒါပေမဲ့အဲ့နဲ့ချုပ်တာကြတော့တိတ်မကောင်းကော်နဲ့ပဲကတ်လိုက်မယ်နော်အဲ့ကြတော့ဒီမှာဒီဟာလေးကိုကတ်ကြီးနဲ့ညှက်မယ်ဒီမှာဒါညှက်လို့ရပြီပေါ့နော်ဒီလောက်ကနေညှက်မယ်ပြီးလို့ရှိရင်ဒီမှာဒီဟာလည်းဟိုဖြတ်ခဲ့ရဆိုတော့ညှက်လို့ရပြီပြီးရင်ဒီပန်းပွင့်ကလည်းဒီနေရာကနေဒီလိုပန်းပွင့်ကိုတစ်စောင်းလေးတက်ရင်ကောင်းမယ်ဒီလိုမျိုးအတက်တက်ရင်ကောင်းမယ်ဒီလိုတစ်စောင်းလေးတက်မယ်နော်အဲ့လိုမျိုးတက်မယ်ဆိုလို့ရှိရင်ဒီမှာဒီကော်နဲ့ဒီကော်ကိုသုံးပါမယ်တကယ်လို့ဒီကော်မရှိရင်လည်းကော်ချောင်းနဲ့ဟိုဟာနဲ့မိကျစ်နဲ့ဆိုလဲတက်လို့ရနော်အဲ့ကြတော့ဒီမှာဒီဟာလေးကိုဒီထဲကိုတွင်းမယ်ဒီအစာလေးကိုတွင်းပြီးတော့ဒီနေရာလောက်မှာကော်လေးတို့မယ်စားပြီးလို့ရှိရင်ဒီမှာဒီလိုမျိုးအဆောင်လေးပေါ့နော်ဒီနေရာလောက်လေးကိုဒီလိုမျိုးကတ်မယ်ဒီမှာသူ့ဒီတိုင်းကတ်ထားလို့ရတယ်သူကနေသူကတ်သွားလိုက်မယ်နော်အဲ့ဒါပြီးလို့ရှိရင်အခုဒီမှာဒီစာရွက်ပြားလေးရယ် clip frame လေးရယ်ကလေးလုံးမယ်ဒီတိုင်းလေးကတ်ထားလို့ရတယ်အဲ့ဒါပြီးလို့ရှိရင်ဒီမှာဒါလေးကိုကတ်ကြီးနဲ့ညှက်လိုက်လို့ရတယ်နော်ဒီပိုနေတဲ့အစာလေးကိုကိုကသူ့အနေနဲ့သူအချင်းချင်းကတ်သွားလိမ့်မယ်နော်ဟုတ်ပြီအဲ့ဒါပြီးလို့ရှိရင်အခုဒီမှာဒီကလစ်ပြားလေးကိုလုပ်ပြပေးမယ်ဒီမှာတော့ဒီစာရွက်ပြားလေးကိုလိုမျိုးလေးနှစ်ခုခောက်လိုက်မယ်ခောက်ပြီးတော့ဒီကလစ်နဲ့တိုင်းလိုက်မယ်နော်ကလစ်နဲ့ဒီမှာဒါကလစ်ဝင်လို့ရတယ်ပြီးတော့ခါကျဒီမှာဒီဟာလည်းဒီလောက်နဲ့လောက်တယ်ပေါ့နော်အဲ့လိုမျိုးခောက်ပြီးပြီဆိုလို့ရှိရင်ဒီမှာတစ်ခါဒီလောက်ညှက်လိုက်မယ်ဒီကလစ် frame နဲ့စမ်းတလောက်ပေါ့နော်ဒီလောက်လေးညှက်မယ်ဒီလိုမျိုးလေးပေါ့ဒီလိုမျိုးလေးကတ်လို့ရအောင်လို့ညှက်ပြီးပြီဆိုလို့ရှိရင်ဒီနေရာလေးမှာဒီနေရာလေးမှာတစ်ခါညှက်မယ်ဒီလိုမျိုးခွင်းလေးဖြစ်အောင်လေကလစ်ဝင်လို့ရအောင်နော်အဲ့မှာတစ်ခါညှက်မယ်ပြီးလို့ရှိရင်ဒီနေရာလောက်မှာဒီအဆုံးနာရောက်တဲ့နေရာလောက်မှာတစ်ခါညှက်မယ်နှစ်ခါပေါ့နော်ဒီမှာဒီလိုမျိုးအပေါက်လေးဖြစ်သွားတယ်နော်အော်ဒါတစ်ဖက်ပဲပါတယ်နှစ်ဖက်ပေါင်းတယ်နော်ဒီလိုမျိုးလေးနှစ်ဖက်ဒီလိုအပေါက်လေးနှစ်ခုဖြစ်အောင်ညှက်မယ်ပြီးရင်ကလစ်ထည့်မယ်ကလစ်ထည့်တဲ့အခါဒီမှာဒီဟိုအပေါ် frame ကနေစထည့်မယ်ပေါ် frame ကနေပြီးတော့ဒီလိုမျိုးလေးအော်ဒါနော်ဒီလိုပုံစံမျိုးလေးဖြစ်သွားမယ်အဲ့ဒါပြီးရင်ဒီဟာနဲ့ဒီလိုကတ်မယ်အဲ့ဒါနဲ့ကတ်တဲ့ဟာကျတော့ဒီနေရာလောက်ကနေစကတ်မယ်ဒီမှာဒီနေရာတစ်ခုဒီဘီနာလေးတစ်ခုပေါ့နော်အဲ့ဒါဆိုလို့ရှိရင်ကတ်လို့ရတယ်ဒီလောက်သူကနဲ့သူကတ်သွားလိမ့်မယ်လိုမျိုးလေးအသားလေးထားလိုက်ရင်နော်သူကနဲ့သူကတ်သွားပြီးလို့ရှိရင်လားကလေးဖြစ်သွားပါပြီအရောင်လေးတွေစထိုးလို့ရတယ်နော်ဒီလိုကလေးမျိုးလေးအပွင့်လေးရလဲကိုတက်ချင်တယ်လို့တက်လို့ရနော်ဒီလိုပုံစံမျိုးအတက်တက်ရင်လည်းရတယ်ဒီလိုဘေးတစ်စောင်းတက်ရင်တော့တိတ်မလှတော့ဘူးမှာဒီလိုမျိုးအပွင့်လေးတက်တယ်လေးတက်လဲရတယ်ပေါ့နော်